အလုံးမဲမင်္ဂလာပါ Mr. World Channel အနေနဲ့ပြန်လည်ကြိုဆိုလိုက်ပါရစေဒီဒီဗီဒီယိုမှာသင်ကလေးတွေကိုပြန်လည်ကြည့်ရှုလိုက်တဲ့အကြောင်းလေးကတော့ကျော်ဒီဖုန်းနဲ့ပေါ်တော့ဒီအပလီကေးရှင်းကျော်သုံးတဲ့အခါမှာဒီ VPN နဲ့ကျော်ခံပြီးကျော်သုံးလိုက်ရရှိပါတယ်အဲ့တော့အဲ့လိုသုံးတဲ့အခါမှာပေါ်တော့ကျော်တို့သုံးတဲ့ VPN ကအခက်ခါပြုတ်သွားနိုင်ရှိတယ်ပြီးလို့ရှင့်သုံးရတာလည်းအဆင်ပြေပြီပေါ်တော့အဲ့တော့ဒီအခြားဒီအပလီကေးရှင်းနဲ့သုံးတဲ့အခါမှာပေါ်တော့ဒီ VPN ချိန်သုံးနေရတဲ့အခါမှာ အဲတချို့ဒီဖြစ်တဲ့သူငယ်ချင်းရှိတာဘောနော်။ဗာဖြစ်လို့ဆိုလို့ရှင်ဒီ Facebook တွေဒီ Messenger တွေသုံးတဲ့ခါဘောနော်။တခုတ်ခုတ်ဒီအက်ဒီပြန်ပြောင်းလေလုပ်တဲ့ခါမှာဘောနော်။ကျွန်တော်ဒီ VPN ကပြုတ်ပြုတ်သွားတာလေသုံးလို့ဘောနော်။အရေးအချာကြီးအဲသုံးလို့မရရလေဘောနော်။အချာကြီးအချာကြီးချက်သုံးလို့မရတဲ့တက်တနာတွေဘောနော်။အဲ့ဒါတွေကျွန်တော်ဘယ်လိုဖြေရှင်းမလဲဆိုတာဟိုဒီမှာကျွန်တော်အသေးစိတ်ဘောနော်ကျွန်တော်ကြားပေးသားမှာဖြစ်ပါတယ်။အဲ့တော့ဖြစ်မဲ့နီလန်လေးတွေကြီးကတော့ဖြစ်တဲ့နီလန်လေးတွေဘောနော်။အဲ့တော့ဘာရောက်ဖြစ်ရလဲဆိုတော့ရအောင်အရင်ဦးဆုံးကျွန်တော် ရှိကြမှာဖြစ်ပါတယ်အဲ့တော့ဖြည့်ွေးရရှိရရှင်ကျွန်တော်ဘလူးဖြည့်ရှင်းရမှာလို့ဆိုတော့လည်းကျွန်တော်ဆက်ပြီးတော့ကျွန်တော်ပြပေးသားမှာအဲ့တော့ကျွန်တော်ဒီအများအားဖြစ်ပါဘောနောဖြစ်နိုင်ရမြားတဲ့အရာတွေကိုကျွန်တော်အဲပြောပြပါပြတာဖြစ်ပါတယ်ဘောနောအဲ့တော့တကယ်ကြီးနေဖုန်းနေပါဘောနောအဲ့လိုဖြစ်ရရှိရရှင်ဘောနောကျွန်တော်ဘလူးဖြည့်ရှင်းရမှာဆိုတော့ဒီလိုမှာကျွန်တော်အပြပေးသားမှာဖြစ်ပါတယ်အရင်ဦးဆုံးတော့ကျွန်တော်တို့ဘာဖြည့်ရှင်းပေးရမှာဆိုလို့ရှင်တော့ဖုန်းရဲ့အလလောက်များတဲ့ပြဿနာဘောနောဘာရအောင်ဆိုလို့ရှင်ဖုန်းကဒီအဲ ကဘာလို့ခေါ်မလို့ဆိုလို့ရှိရင်နိုင်တာမို့เนาะ version 2နဲ့ဖုန်းတွေတော်တော်များများဖြစ်တာပါဘောနော်အဲ့တော့ကိုသုံးပြတဲ့ version ကအနေဆုံးမို့เนาะကျွန်တော်တို့ကအဲအနေဆုံးရှိနေရမှာကအခုခုဆိုလို့ရှိရင်ဘောနော်အနေဆုံးဒီ30ဘောနော်30လောက်ကျွန်တော်တို့ရှိနေဖို့လိုပါတယ်အနေဆုံးပြောမှာဆိုလို့ရှိရင်60 30ဘောနော်အဲ့လောက်ရှိရှိနေဖို့ကျွန်တော်လိုအပ်မှာဖြစ်ပါတယ်အဲ့တော့ဖြစ်နိုင်မှာဆိုလို့ရှိရင်တော့ကျွန်တော်ဒီအလိုက် version ဘောနော်အလိုက်ဖုန်းတွေတော်ရည်တွေ့လို့ဆိုလို့ရှိရင်အလိုက် version အအနေဆုံး30 71လောက်ရှိရတော့ပို့ပြီးတော့မှအဆင့်ပြောင်းလို့ဖြစ်ပါတယ်အပို့ပြီးတော့မှမြင့်နေပို့ောင်းလေပေါ့နော်အဲ့တော့ကျွန်တော်တို့ဒီအတော့အတို့ပြတဲ့ခါမှာပို့ပြီးတော့မှအဆင့်ပြောင်းဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဘယ်လို set မှာဆိုတာကိုအရင်ဦးဆုံးနေနဲ့ကျွန်တော်ဒီအဖုန်း setting နဲ့ကျွန်တော်တွားကြည့်ရမှာဖုန်း setting ကတော့ default notification လေးတွားပြီးတော့မှာလာကျွန်တော်အတွားလို့ရပါဘောနော်အဲ့တော့ဖုန်း setting နဲ့ကျွန်တော်ကြာမှာဆိုလို့ရှိရင်တော့ဒီမှာဒီဖုန်း setting နဲ့ကျွန်တော်တွားလို့ပေါ့နော် Okay ဖုန်းဆင်းရအောင်တော့တပည့်ရနေကျွန်တော်ဒီကိုယ့်ရဲ့ဖုန်းမျိုးဆားလိုက်ပေါ့ဒီဒီ about about phones เนี่ยမှာကျွန်တော်တို့ကြွားလို့ရတာပေါ့နော်ဒီ about phone เนี่ยမှာကျွန်တော်တို့ကြွားပြီလို့မှာလေကိုယ့်ရဲ့ဖုန်းအဒရိုက်ဗားရှင်းဘယ်လောက်ရှိရဲ့ဆိုတော့ဒီမှာကြည့်လို့ရတာပေါ့နော်ဒီမှာကျွန်တော်ရဲ့ဒီအဒရိုက်ဗားရှင်းက73ရှိတာပေါ့နော်73ရှိတယ်ဆိုလို့ရှိရင်တော့ပုံပြီးတော့အဆင်ပြေတယ်ဒီအနည်းဆုံးကတော့ဒီအဲ307ဗောနော်77ဗောနော်အဲ့လောက်ကျွန်တော်ရှိနေပြဲလောက်ဖြစ်ပါရဲ့နော်အဲ့တော့ အဲ့ so, application တွေအခုဒီနောက်ပိုင်းဆိုလို့ရှိရင် application တွေကသူရဲ့ဒီ MP ဘောเนาะသူရဲ့ဒီ system အစ်စ်တွေပေါ်တဲ့ခါဘောเนาะ version name ဆိုလို့ရှိရင်ကျွန်တော်သုံးလို့အဆင်ပြေမှာမဟုတ်ပါဘူးเนาะအဲဒီလိုကြောင့်ကိုသုံးမဲ့ဖုန်းဆိုလို့ရှိရင်တော့အာဒီ app version များလေးပိုကောင်းနေဖြစ်ပါတယ်เนาะအဲ့တော့ app version ကိုမလဲပါစေရတယ်ဘောเนาะအဲ့တော့လဲမဲ့ဆိုလို့ရှိရင်တော့အခုနောက်ပိုင်းဒီဘဲရသုံးတော့ဘောเนาะဒီ Facebook သုံးတော့ ဒီကျွန်တော်သုံးနေတဲ့ဒီအခြား application သုံးတဲ့ခါမှာ VPN ကြောချက်သုံးတဲ့ခါမှာဘောနော်ခဏခဏပြုတ်လာနေဖြစ်မှာပါဘောနော်အဲ့တော့အဓိကကတော့ဒီ driver version နှိမ့်လာတယ်လဲပါတာဘောနော်အဲ့တော့ driver version နှိမ့်ရဆိုလို့ရှိရင်တော့ကျွန်တော်တို့ဘလုံးလုံးလုံးကျွန်တော်ရှားမှာမဟုတ်ပါဘူးနော်အဲ့ဒါဆိုလို့ရှိရင် phone driver version အမြင့်ကျွန်တော်ပြောင်းတောင်းတော့မှာဆိုလို့ရှိရင်တော့သုံးရတာတချင်ပြောင်းပြီးတော့မှအဆင်ပြေတာဖြစ်ပါတယ်ဒါကတော့ driver version နှိမ့်လို့ရှိရင်ဖြစ်တဲ့တဲ့ ဒီအရာကိုကျွန်တော်ကြာပြည်တဲ့တာဖြစ်ပါတယ်အဲ့တော့ Android version နှိမ့်လို့ဘောနော်ကျော်ဒီနေရာကြီးကျွန်တော်ဒီပြဿနာကျွန်တော်ဖြစ်တာဖြစ်ပါတယ်နော်ဒါကတော့ Android version ပြောင်းရုံးမှာပြောင်းလို့ဆိုရွေးရှင်တော့ကျွန်တော်မျိုးအဆင့်ပြောင်းတာဖြစ်ပါတယ်ဘောနော် Okay ဒါကတော့ဒီ version နှိမ့်မှာဆိုရွေးရှင်ဖြစ်တဲ့ဟာကိုကျွန်တော်ပြပြည်တဲ့တာဖြစ်ပါတယ်လိုကွေးရဖုန်းမှာ version cloud ရှိရဆိုတော့ Google လည်းတွားပြီးတော့မှာစစ်ဖို့တဲ့လေကျွန်တော်အကျံပြည့်တာဖြစ်ပါတယ် Okay နောက်တစ်ခြေအနေနဲ့ကြတော့ကျွန်တော်ဘာလဲဆို Android version version နဲ့မြင့်တာဘောနော် version နဲ့မြင့်နေ အဲဒါရေပါတို့ဒါမရှိသလိုရှင်တော့ပြင်နိုင်ပြင်နိုင်ရှိတဲ့အရာပါတယ်ဆိုရှင်တော့ကိုယ့်ရဲ့ဖုန်းအလလုများတာဖြစ်ပါတယ်အလလုများတာကြတော့ကျွန်တော်ဖြေရှင်းရလိမ့်ပါတယ်ဒါလည်းဆိုရှင်တော့ဖုန်းပြန်ပြီးတော့အနာပြိူပေါ့နော်ဒါကတော့ပါဝါပိတ်ခွင့်ပြန်လုပ်ပြီးတော့ကျွန်တော်အကြံဖြေရှင်းတာဖြစ်ပါတယ်ဒါကတော့အဲပါဝါပိတ်ခွင့်တော့ကျွန်တော်ဖြေရှင်းဖို့တော့ကျွန်တော်ဖြေလိုက်ပါချက်နောက်တစ်ချက်ကျတော့ဘယ်မလုပ်ပြရမလို့ရှင်တော့ကျွန်တော်ရဲ့ဖုန်းမှာရှိတဲ့ software ရဲ့အများကြီးတော့ပါနော် software အများကြီးတော့တဲ့အခါကိုယ့်ရဲ့ CPU တအားလလုတဲ့အခါမှာ run ရတဲ့အခါမှာပေါ့နော် ဒီဖုန်းက data အလလုများတဲ့ခါမှာလည်းကျွန်တော်ဒီကျွန်တော်ဒီအသုံးပြုနေတဲ့ app တွေကဒီ store မလာရတဲ့အကြောင်းပေါ့နော်အလုံးလုံးမရတာလည်းအကြောင်းပေါ့နော်ကျွန်တော်ကဒီ software တွေကပြန်ပြီးတော့ကြာသွားတာဖြစ်ပါတယ် VPN လည်းကျွန်တော်ကြာသွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့အခုကတည်းကကျွန်တော်ပြရှင်းရလွယ်ပါတယ်ဒါကတော့ကိုကမသုံးတဲ့ဒီ app တွေရှိရဆိုတော့ကျွန်တော်ဖြတ်ပေးလိုက်ပါနောက်တစ်ခုက jar ဖုန်း store ကိုပြန်ပြီးတော့နေရာပြန်ရအောင်ကိုကမလို့ရတဲ့ video file တွေပုံတွေကိုကျွန်တော်ဖြတ်ပေးလိုက်ပါနော်ဒါကတော့ အခုကောင်တက်ဖြတ်လို့ရပါတယ်။ကျဗီဒီယိုဖိုင်တင်ရတာရှိပါတယ်။အချိန်များအဖက်ချင်းကြာယူမယ်ဆိုဒီကိုပဲဒီဗီဒီယိုဆွဲနေတာတာပြီးတော့မှကျွန်တော်သွားဖြတ်လို့ရရတယ်။ဒီအခြားဒီပေါ့နော်။ကြော်ရဲဒီအဲလိုကောင်ဖိုင်နဲ့ပါပေါ့နော်။ဒီမှာလည်းကြော်ဒီဖိုင်မန့်ကြောင့်သာပြီးတော့မှကျွန်တော်သွားဖြတ်လို့ရရတယ်ပေါ့နော်။ဒါကတော့တက်ပြီးတော့မှအဲကျွန်တော်ပြပြလို့ဟောပေါ့နော်။အရင်ကျွန်တော်ကြည့်ကြရအောင်ပေါ့နော်။ဟာတော့တငရင်သာပြီးတော့မှဒီမှာလာပြီးတော့ဖိုင်အောင်သဖြတ်လို့ရရတယ်။ကျွန်တော် software နဲ့ဖြတ်လို့ရရတယ်။ ဒီလိုဆိုရင် free fire ဘာကြောင့်အချာဘုတ်တာချောချမ်းပြန်ရချင်12ဘာတော့โอเคအဲ့တော့ဒီလိုလော့ဝေးဆိုလို့ရှိရင်ကျွန်တော်ဖိအားလေးဆိုလို့ရှိရင်နောက်တစ်ချက်ကျွန်တော်သွားပြန်လောမှာပြပြပြတာပါမယ်ဒါတော့ကျွန်တော်ဖုန်းရဲ့ဆက်နေကျွန်တော်ဝင်သားပြည့်လဲပါတော့ Okay တာဝေးဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ network နေရာကိုကျွန်တော်သွားပြပြဖြစ်ပါတယ်ဒီ network နေရာကိုကျွန်တော်သွားပြလဲပါ network and internet ဆွဲနေနေရာကိုကျွန်တော်ဝင်သွားပြလိုက်မယ် Okay ဒီလိုဆိုလို့ရှိရင်ကျွန်တော်ဒီမှာ VPN နဲ့ချိတ်သွင်းရတဲ့ဟာတို့သွားပြလောမှာကြည့်ရအောင်ကျွန်တော် video VPN ကျွန်တော်တို့က မြောင်းကျွန်တော်ဝင်သွားပြလိုက်ပါဒါဆိုရင်ဒီ coffee VPN ပြန်ပြန်ခုသုံးလေပါနော်ပြင်နိုင်မှာသလိုရှိနေ VPN အတိုင်းမသုံးပါနဲ့ဘာ VPN VPN တစ်ခုလေတော့ကျွန်တော်သုံးဖို့ကြာကျွန်တော်ဂျမ်းပေးရှင်းပါတယ်အဲ့တော့ကိုအတော့ VPN ကိုကျွန်တော်အမြဲတမ်းအလုံးဖွင့်နေစေချင်တယ်ပေါ့အမြဲတမ်းဖွင့်နေချင်တယ်ဆိုလို့ရှိရင်နော်ဒီညမှာကိုအမြဲအပြန်သုံးကိုအမြဲတမ်းသုံးမဲ့ VPN ကိုထဲရဘေးနာမှာရှိတဲ့ setting နေရာကိုကျွန်တော်သွားပြလိုက်ပါပြီးဒီညမှာအလုံး on VPN ဆိုတဲ့နေရာလေကျွန်တော် on ပြထားလေပေါ့နော်ဒါဆိုလို့ရှိရင်တော့ကျွန်တော်ကိုအမြဲတမ်း ဒီ VPN ကိုကိုယ်ကဒီမှာလာမဲ့ပက်မရှင်ပေါ့နော်ပက်မရှင်သူကအမြဲတမ်းဝင်နေရဖြစ်ပါတယ်အခြားဒီ VPN နဲ့သုံးမဲ့ဆိုလို့ရှိရင်လည်းဝင်လို့ရမှာမဟုတ်ပါဘူးเนาะအခြား VPN ခြေသုံးမဲ့ဆိုလို့ရှိရင်တော့ဒီညလာပြီးတော့မှပြည့်ရပါမယ်เนาะပြည့်ပြီးတော့မှအခြား VPN ကိုခြေသုံးမှရမှာဖြစ်ပါတယ်เนาะဗောနော်ဒါကတော့အမြဲတမ်းဒီ VPN သုံးမဲ့ဆိုတော့လာသူ့လာပြီးအတိပြတာပါဗောနော်အဲ့တော့ဒီ VPN ကိုကျွန်တော်အမြဲတမ်းဖြည့်နေခြင်းနေတမ်းသုံးမဲ့ဆိုလို့ရှိရင်ဒီမှာလာပြီးတော့ဖြည့်ဖို့တက်ပြည့်ရှိပါတယ်အဲ့တော့အဲ့လိုမျိုးဖြစ်ပါဗောနော်အဲ့လိုမျိုး VPN နဲ့ ခရထားကြရတဲ့ဖြစ်မှာပဲတော့လာပြီးတော့မှဖြန့်သုံးတော့တကြအောင်ပြည့်ရှင်းပါတယ်။အဲကြလို့ဆိုရှင်တော့ဒီညာမှာအပြင်းနဲ့ဖြန့်သားမှာဆိုရှင်တော့ချုပ်သူလို့ရှင်းပြီးပြင်လိုက်ဒီ connect ပေါ့နော် connect တော့တော့ vpn ချိတ်နေတိုင်းပဲဒီ connect မပြဘူးပေါ့နော် line မရရကျဖြစ်ဖြစ်ကြမှာပေါ့မတော်ဒီမှာလာပြီးတော့မှအဲလုံးဝမဖြစ်မနေပါပဲလာလောက်ပတ်တော့ကြံပြည့်ရှင်းတာဖြစ်ပါတယ်ပေါ့နော် okay ဒါကတော့ vpn ဒီနေရာလေးမှာလာပြီးတော့မှဒီအလုံးအဲဒီညာလာပြီးတော့မှအများနဲ့ အလောင်း own VPN အများနဲ့ဖွင့်ထားပြီเนาะ allway အများနဲ့ဖွင့်ထားပို့ပေါ့နော်လာပြီးတော့ဒီနေရာမှာဖွင့်ဖို့တက် tion campaign ထားဖြစ်ပါတယ်ပေါ့နော်မလို့အဲ့တော့မလို့ပါတယ်ပေါ့နော်ဒီလိုမှာပဲဒီအဲ့မှာပဲလော့ဂိုတက် tion campaign ဆင်ပါတယ်โอเคဒါကတော့ဒီ VPN ကိုအများနဲ့ဖွင့်ရခြင်းဆိုဖြစ်ရခြင်းလုံးမဲ့ setting နေရာကိုကျွန်တော်ပြပြပြထားဖြစ်ပါတယ်တဖြည်းသလိုရှင်အဲ့နေရာမှာဒီ on လုပ်ပြရတဲ့ဟာတွေရှိပါတယ်ဒါဆက်လို့ရှင်တော့ကျွန်တော်အများအရင်ပြထားကြရတော့ ဒီဖိုရဆက်တင်ဘောနော်ဆက်တင်ပိုင်းမှာလည်းနည်းနည်းပြဿနာဖြစ်တာပြပါရပါဘောနော်အဲ့တော့ဖုန်းရဆက်တင်မှာလည်းပြင်ပြင်လို့တိုးအပ်ပါတယ်အဲ့တော့ကျွန်တော်တို့သွားပြုံးလို့မရပါဘူးเนาะအဲ့တော့ဒီဖုန်းမှာလာပြီးတော့မှဒီသူ့တော့သွားပြုံးလို့မတင်ခိုင်းမှာဖြစ်ပါတယ်ဒါကတော့လွယ်ပါတယ်ဘောနော်ကိုယ်ကိုယ်တိုင်ပြင်လို့မရတဲ့ဆက်တင်တွေမှတ်မိရောဆက်တင်တွေအနိုင်မှာဆက်တင်တွေအလုံးဝပျက်ပြင်ရင်လို့ရှိရင်တော့ဒီမှာလာပြီးတော့မှဆက်တင်နေရာကိုကျွန်တော်တို့ဝင်သွားပြုံးလို့သွားပြင်ပြင်မှာဖြစ်ပါတယ်အဲ့တော့ဆက်တင်နေရာတော့ကျွန်တော်တစ်ချက်ဝင်သွားပြည့်လိုက်မယ်เนาะ အဲ့ကိုရဖော်မြူလာစားလာကျွန်တော်တို့လိုအပ်မဲ့ဆက်တင်တွေအတူရှိပါတယ်ဒါကတော့ကျွန်တော်ဖိနေပြသတာလေအားလုံးပေါ့နော်လုံအောင်ကိုကိုယ်တိုင်းစဉ်းစားလို့မရတော့ဘူးလုံအောင်မရတော့ဆိုလို့ရှိရင်ဒီညာမှာ system ဆိုတဲ့အလိုက်ချက်ဝင်တာပြလိုက်မယ်။အိုကေဒါကတော့တို့ဆိုဖုန်းနေမှာဒီ version နဲ့ဖုန်းနေမှာဒီဟာသုံးလုံးမရတာကျွန်တော်တွေ့ရပါတယ်နော်အဲ့ဒီ version ညှိတဲ့ဖုန်းဆိုလို့ရှိရင်တော့ဒါကိုကျွန်တော်သုံးရတာဖြစ်ပါတယ်နော်။ Okay ဒါဆိုရင်ကျွန်တော်အများထင်တော့ဒီ version 9အောက်ပေါ့နော် version 10 9လောက်ဖြစ်မှာပေါ့နော်။ အေးအဲ့ဒီအောက်ဒီလိုကြော်၃၀၀မဟုတ်တော့ပါဘူးเนาะဒါဆိုလို့ရှိရင်ကျွန်တော်ဒီ pedagogy research ပေနော်ဒီ research option ဆိုတာချက်ဝင်သွားပြန်လိုက်မယ်နော်အထိကတော့ဒီ reset reset နေရာကိုကျွန်တော်ဝင်သွားပြရမှာဖြစ်ပါတယ်ပြီးရင်တော့ကျတို့က fashion ပြရမယ်ဆိုပြီး reset all setting နေရာကိုတွားပြီးတော့မှကျွန်တော်တို့ဒီညာဘက် reset reset all setting ဆိုပြီးနှိပ်ပြီးတော့မှကျွန်တော်တို့သွားပြရမှာဖြစ်ပါတယ်ဖုန်း screen လော့ခ်ခတ်ထားရတဲ့ဆိုလို့ရှိရင်ဖုန်း screen lock လေးကိုကျွန်တော်ထည့်ပေးမယ်ပြပြီးဆိုလို့ရှိရင်တော့ဒီညာမှာဆက်ပြီးတော့မှ reset all settings တော့ဆက်နေပြလိုက်မှာဆိုလို့ရှိရင်တော့ကိုယ့်ရဲ့ဖုန်းမှာရှိတဲ့နေမှာ settings အားလုံးကိုသူပြောင်းပြင်ဖို့အတွက် reset button ကဖုန်းကအဖုန်းပိတ်တယ်ပိတ်ပြီးတော့မှပြန်ဖွင့်လာဖြစ်ပါတယ်အဲ့တော့ဖုန်းပိတ်လာတဲ့အချိန်မှာကျွန်တော်ဘာမှမနှိပ်ဘဲတော့ကျွန်တော်အဲ3 page ရှင်းပါတယ်เนาะသူနှိပ်လာမှာဆိုလို့ရှိရင်သူပြုပြင်နေတဲ့အရာတွေကိုသူပြက်ပြေရှင်းပြင်နေတဲ့အရာတွေကိုကော်သွားပြီတော့မှနှိပ်ရတဲ့အခါမှာပေါ့เนาะဒီအနောက်ဆက်ဖြစ်သွားတဲ့အခါမှာဖုန်းကပြန်တင်ဖြစ်တတ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီလိုဖွဲ့ကြပါလို့ရှိလို့ရှိရင်တော့တို့တို့ ပြန်ပေါ်လာတော့ကျွန်တော်ဆောက်ပြမယ်သူသူသူပေါ့เนาะသူကအလိုလေးအောင်ပေါ့เนาะအော်တိုသူပြန်ပြီးတော့ဆက်တိုက်ပြင်ပေးရအောင်ကိုပါဆောက်ပေးရမှာဖြစ်ပါတယ်ပေါ့เนาะဒါတို့ချင်းရွှေ့ရတော့ဒီရစော့ဆင်ဒီစက်တင်ပြင်ချိန်ပြီးတော့မှာကြက်တူပင်ရှင်ကိုလောက်တဲ့နေရာလေးကိုကျွန်တော်ပြပေးရတာဖြစ်ပါတယ်ပေါ့เนาะဒါတို့ချင်းကိုယ့်ရဖုန်းနဲ့မှာအဲကိုယ့်ရဖုန်းမှာတောင်းတဲ့ဆော့ဝဲတွေပုံမှန်အလုပ်မလုပ်တော့ဘူးကိုယ့်ဖုန်းကလည်းပုံမှန်တိုင်းမဖြစ်တော့ဘူးဆိုလို့ရှိရင်တော့ဒီ data လေးတွေကိုကျွန်တော်လုပ်ပြလိုက်ပါ အခုဂျုံကြာပြည့်လန်တိုင်းပတ်သက်နေချိုးရှင်းလို့တော့ကျွန်တော်ဂျမ်းပေးရရှိတာဖြစ်ပါတယ်ဗောန။အများအားဖြင့်ကြတော့ဒီ result of set တွေနိုင်ပြီးတော့မှာကျွန်တော်တို့ကဖြည့်ရှင်းလို့ရတာပုံများပါတယ်နော်။အဲ့တော့အတွေ့အကြရဆိုလို့ရှိရင်တော့အဖုန်းကိုပြန်ပြိတ်ကြောင်းဖွင့်ပြီးတော့မှာလဲပြန်တွုံးလာတယ်ကျွန်တော်ပြန်ရတာရှိပါတယ်နော်ဗောန။အဲ့တော့နောက်တစ်ခုကြာတော့ဒီဖုန်းရဲ့ function ကြောင်းလည်းကျွန်တော်ဖြစ်တာရှိတယ်။ဒီခုနဗောနကျွန်တော်ပြောသလိုဗောနဒီ file တွေ video file တွေပြပါဦးလဲကျွန်တော်ဖြစ်တယ်။အဲ့အဲ့ဒီဗောနပုံနည်း ကိုလည်းပြ share ထုတ်လိုက်မယ်ဆော့ဝဲလေးပြ share ထုတ်လိုက်မှာရှင်เนาะပြန်ပြီးတော့အဆင့်ပြတာရှိတယ်ဗောနော်အဲအလုံးပြီးသွားပြီဆိုလို့ရှင်เนาะကျွန်တော်အဓိကအရေးကြီးတဲ့ချက်ပါတယ်ဆိုလို့ရှင်ဒီလိုမျိုးအလုံးဖြည့်ရှင်ယူရကြီးဗောနော်ဒီ reset offset ကိုလောက်နှိပ်ပြရလို့ရှင်เนาะကျွန်တော်လောက်ပြရမယ်အဓိကတစ်ချက်ကြာတော့ဗါတယ်ကိုကိုတိုင်း power ကိုဗောနော်အပိတ်ဖွင့်ပြန်လုပ်ဖို့အတွက်ချက်ပြရဖြစ်ပါတယ်ဗောနော်ဒါကတော့ကိုကိုတိုင်းဆက်ကိုအဲပြန်ပြီးတော့နာပေးပြီးပြီးတော့မှလောက်လောက်လောက်တာဗောနော်ဒါလည်း얘ကြီးပါတယ်ဗောနော်ဒါတို့ရှင်ပုံမှန်တိုင်းမဲ့ ပြန်ပွင့်လာပြီပြန်ဖွင့်ပြီးပြန်ပွင့်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့လိုချင်တဲ့ update ပြန် download เนาะပြန်ပြီးတော့มาอัพเดทปอนเนาะပြန်ပြီးတော့มาลดลงโบดแทนตัวပြန်ပြီးတော့มาคว่ําไปโบดแทนเดี๋ยวကျွန်တော်แจ้งไปရှင်းให้ได้ဖြစ်ပါတယ်เนาะ그다음에တို့ရှင်ๆတို့ follower มาရှိတယ်ဒီ feature တစ်การพยายามอะไรကိုตะกี้ชี้ให้รู้ยัดได้จ้างปอนเนาะ VPN เนี่ยเปลี่ยน Java อะไรของเล็กๆเผชิญยัดได้เนเนเจ้าโอ้เดี๋ยวဒီวิดีโอมาเราจะปรับให้ได้ဖြစ်ပါတယ်ปอนเนาะเอาละตัวนึงนี่เตือนให้ได้ยาเลยရှင်ๆဆိုလို့ရှင်เนาะเจ้าคอมเมนต์มาได้เลยปอนเนาะเจ้าไม่ท่ารู้ได้นะเจ้าอาร์ชิ่งเปลี่ยนပြီးတော့มา ซึ่งเป็นไปได้มาဖြစ်ပါတယ်ပေါ့เนาะအဲ့တော့သိ들ောက်ပေါ့เนาะទាំងကြီးတို့ပြန်ပြပြပြဆောင်တာဖြစ်ပါတယ်အားလုံးပဲစင်ပြလုပ်ညွှန်လေးပါတယ်ธุรရှင်းပြရဲ့အတွက်အားလုံးကြီးတင်ပါတယ်ခင်ဗျာ